ဒီနေ့ကတော့ဒအကယအဖွဲ့ရဲ့ဒီနေ့အထောက်အကူပြုအဖွဲ့TLA ကဦးစီးဖွင့်လစ်တဲ့ပထမဆုံးအကြိမ်တန်းဥပဒေအကယ်ဒမီကျောင်းစင်ပွဲကိုအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့တယ်လို့တန်းဥပဒေအကယ်ဒမီကျောင်းကတာဝန်ရှိသူတွေကပြောပါတယ် အော်တိုဘာလ25ရက်နေ့ကတန်းဒေတာအတွင်းကတနေရာမှာကျောင်းစင်ပွဲကိုအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့ပြီးစုစုပေါင်းကျောင်းသူကျောင်းသား32ယောက်ကိုဥပဒေဒီပလိုမာဘွဲ့ပေးအပ်နိုင်ခဲ့တယ်လို့ဆိုပါတယ်။တင်တန်းတက်ရောက်ပြီးစီးခဲ့တဲ့သူတွေအနေနဲ့သက်ဆိုင်ရာဥပဒေနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမှာတာဝန်ထမ်းဆောင်ကြရမှာဖြစ်တယ်လို့တန်းဥပဒေအထောက်အကူပြုအဖွဲ့ TLA ရဲ့တာဝန်ရှိသူတွေကပြောပါတယ်။တန်းဥပဒေအကယ်ဒမီကျောင်းပထမအတုပ်ကို3တုပ်ခွဲပြီးတော့တတုပ်ကို6လနဲ့ကျောင်းသား14ယောက်စုစုပေါင်း32ယောက်တက်ရောက်ခဲ့ကြပါတယ်။တန်းဥပဒေအကယ်ဒမီကျောင်းဒုတိယအတုပ်အတွက်လာမယ့်နိုဝင်ဘာလမှာရှောက်လောဝါစပြီးတော့ဖြန့်မှာဖြစ်ပြီး2024ခုနှစ်ဖေဖော်ဝါရီလဆန်းလောက်မှာပြန်ဖွင့်မယ်လို့ကြေညာထားပါတယ်။